မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 30ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့မကွေးတိုင်းနဲ့ချင်းပြည်နယ်နေစပ်မှာရှိတဲ့ကံပက်လက်မြို့နယ်အတွင်းကကျင်တွေးမြို့ကိုတော်လိုင်းတပ်ဖွဲ့များကအပိသက်သိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2023ခုနှစ်ဒီဇင်ဘာလအတွင်းကစပြီးတော့လေးလကြာကြာအောင်ပိတ်ဆို့တိုက်ခိုက်နေတဲ့ကျင်တွေးမြို့ကို April 29ရက်နေ့မှာချင်းကာကွယ်တပ်များအရခတပ်တော် AA နဲ့အခြားသောတော်လိုင်းတပ်ဖွဲ့များကပူးပေါင်းပြီးတော့အပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်မြို့ရဲ့အဓိကကျတဲ့နေရာတွေကိုသိမ်းပြီးသွားပြီလို့ကာကွယ်တပ်ဖွဲ့ဝင်တဦးကပြောပါတယ်မြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီကလေကြောင်းကနေအချိန်ချင်းဘုံကျဲတိုက်ခိုက်ခဲ့ပြီးတော့ဆေးရုံနဲ့ကျေးရွာများကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ခုခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်လွန်ခဲ့တဲ့9ရက်လောက်ကတည်းကဘုံကျဲနေတာတနေ့တည်းကို၄-၅ချိန်လောက်ရှိတယ်အဲ့လိုမျိုးရက်ဆက်ကျဲနေတာလို့ဒေသခံတဦးကပြောပါတယ်စစ်ကောင်စီတပ်ကမြို့မကျဆုံးရေးအတွက်လေကြောင်းကနေပြီးတော့အပြင်းထန်ခုခံတိုက်ခိုက်ခဲ့တော့လဲတော်လိုင်းတပ်ဖွဲ့များရဲ့လာပေါင်းများစွာထိုးစစ်ဆင်တိုက်ခိုက်မှုကြောင့်တိမ့်ပိုင်နိုင်ငံချင်းဖြစ်တယ်လို့သိရပါတယ်မြို့သိမ်းတိုက်ပွဲမှာစစ်ကောင်စီဘက်ကစစ်တုံးပန်းများဖမ်းဆီးရမိတယ်လို့လေကြောင်းကနေချပြီးတဲ့စစ်ကူများဟာလဲခြေမုံခံလိုက်ရတယ်လို့တော်လိုင်းတပ်ဖွဲ့များကပြောပါတယ်ကျင်တွေးမြို့ကို CDF များနဲ့ရောဒေသမှာရှိတဲ့ PDF များကစတင်တိုက်ခိုက်ခဲ့ပြီးတဲ့နောက်ပိုင်းမှာတော့AA ပါဝင်လာခြင်းဖြစ်တယ်လို့သိရပါတယ်ကျင်တွေးမြို့မှာရှိတဲ့စစ်ကောင်စီစခန်းကို CDF ပူးပေါင်းတပ်များနဲ့PDF တပ်များပူးပေါင်းပြီးတော့2023ခုနှစ်ဒီဇင်ဘာလကနေစတင်တိုက်ခိုက်ခဲ့ရောစခန်းရလူနီးပါအချိန်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့စစ်ကူအင်အားဖြစ်တင်းခဲ့ပြီးတော့နောက်ဆုတ်ပေးခဲ့ရတယ်လို့သိရပါတယ်အခုနှစ်မတ်လ9ရက်နေ့ကနေစတင်ပြီးတော့ချင်းပြည်နယ်ကကျင်တွေးမြို့သိမ်းတိုက်ပွဲကိုဖော်ဆောင်ခဲ့ကြောင်းကို CDF များကထုတ်ပြန်ထားပါတယ်ကျင်တွေးမြို့ဟာရွာကနေမြို့အဖြစ်ကိုရွေးကောက်ခံအရသာအစိုးရလက်ထက်2019ခုနှစ် April မှာအစ်င့်မြင့်တင်ပေးခဲ့ခြင်းဖြစ်ပြီးတော့မြို့တွင်းမှာလူဦးရေ1000ကျော်နေထိုင်တယ်လို့သိရပါတယ်။မြောက်ဘက်မှာကံပက်လက်မြို့အရှေ့မြောက်ဘက်မှာမင်းတပ်မြို့နဲ့ကြောက်ထုမြို့အရှေ့ဘက်မှာစောမြို့အနောက်ဘက်မှာကြောက်တော်မြို့တို့တည်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးမှူးဦးစီးဌာနအတွင်းမှာရာထူးအရွှေ့အပြောင်းနဲ့မြို့နယ်အပြောင်းလဲများအတွက်ညွှန်ကြားရေးမှူးချုပ်ဦးမြင့်တန်းထံမှလက်ထိုးတဲ့သူများဟာနေရာကောင်းရခဲ့ပြီးတော့လမ်းမထိုးနိုင်တဲ့သူများဟာရာထူးမတိုးတဲ့အပြင်အန္တရာယ်များတဲ့မြို့နယ်များကိုပျောက်ရွှေ့ခံနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်အလုံးမှာတိုက်ပွဲများကြားဖြတ်နေနေလုပ်ငန်းများကြောင့်ပြည်ထောင်ဝင်ကြီးဒုဗိုလ်ချုပ်ကြီးရာပြည့်ဟာဝင်ကြီးဌာနအတွင်းမှာအရွှေ့အပြောင်းများနဲ့ပတ်သက်ပြီးတော့ဘလို့မှဝင်ရောက်ပါဝင်ဆုံးဖြတ်နိုင်ခြင်းမလုပ်နိုင်တော့ဘူးလို့သိရပါတယ်။ပြည်ထောင်ဝင်ကြီးဌာနထွေထွေအုပ်ချုပ်ရေးမှူးဦးစီးဌာနအတွင်းမှာအရွှေ့အပြောင်းများမြို့နယ်ပြောင်းများနဲ့ရာထူးတိုးများကိုအထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးချုပ်ကညွှန်ကြားရေးမှူးချုပ်ဦးမြင့်တန်းနဲ့စီမံဌာနညွှန်ကြားရေးမှူးဦးကျော်ဇော်လင်းတို့ကအဓိကကင်တွယ်သူများဖြစ်တယ်လို့သိရပါတယ်။ဌာနအတွင်းမှာညွှန်ချုပ်ဦးမြင့်တန်းနဲ့စီမံညွှန်မှူးကျော်ဇော်လင်းကခမဲစားသူများမဟုတ်ပဲပြောင်းစားသူတွေလို့ခေါ်တယ်။သူတို့ကခိုးစားစရာမလိုအတိုးစားတဲ့သူတွေပေါ့ပြောင်းစားဆိုတာကအရာတန်းအမှုတန်းတွေကိုဟိုပြောင်းဒီပြောင်းလောက်တာကိုသူတို့ကစီးပွားဖြစ်လောက်ကင်နေကြလို့ပြောင်းစားနေကြတဲ့သူတွေလို့သတ်မှတ်ခံရပြီးနာမည်ကြီးနေတာနောက်တစ်ခုကရာထူးတို့လောက်ရမှာလဲစီးပွားဖြစ်လောက်ကင်နေကြတဲ့သူတွေပေါ့ညွန်ကျုံနဲ့စီမံညွန်မှုတွေကိုပေးကပ်မထားလို့ကတော့ဘယ်အစ်စ်နဲ့ဘလို့ပြောထားပြောထားရာထူးမတိုးဘူးရာထူးကိုတိုးမပေးပဲနဲ့ဤပေါင်းစုံတွေကိုညှစ်ထားတာအဲ့ဒါကြောင့်သူတို့နှစ်ဦးကိုပြောင်းစားသူအတိုးစားသူလို့ခေါ်တာပါလို့ပြည်ထရေးသတင်းအရေးမြစ်ကရှင်းပြထားပါတယ်။လာမယ့်မေလအတွင်းမှာလက်ထောက်ညွှန်ကြားရေးမှူး AD အဆင့်ကနေဒုတိယညွှန်ကြားရေးမှူး DD အဆင့်ရာထူးကိုတိုးပေးမယ်။26နေရာရှိပြီးတော့အဲ့ဒီနေရာများကိုလိုချင်သူများအနေနဲ့အခုကတည်းကလက်ထိုးကြရန်ညွှန်ကြားရေးမှူးချုပ်ဦးမြင့်တန်းနဲ့စီမံညွှန်ကြားရေးမှူးကျော်စောလင်းတို့က၎င်းတို့နဲ့နှီးဆက်တဲ့အတိုင်းဝိုင်းများကနေတဆင့်နှိုးဆော်နေကြတယ်လို့သိရပါတယ်။အခုမေလာတဲမှာလေ AD အဆင့်ကနေ DD ရာထူးတိုးမဲ့26ဦးရှိတယ်။နေရာကောင်းလိုချင်တဲ့သူတွေကတော့ငွေပေးရမယ်။ငွေမပေးတဲ့သူတွေဆိုရင်ရာထူးတိုးဖို့မစင်စားဘူးပေါ့။နောက်တစ်ခါမျိုးနဲ့အုတ်ချုပ်ရေးမှုအပြောင်း300လောက်ကိုတစ်ချိန်ပြောင်းရင်အယောက်တရာနှုန်းလောက်နဲ့3ချိန်ခွဲပြီးပြောင်းဖို့ရှိတယ်။နေရာကောင်းရချင်ငွေပေးရမယ်။ပြောင်းစားတဲ့သူနဲ့အတိုးစားတဲ့သူစီမဆက်တရရင်တော့ဘာမှမရဘူးဆိုတာမျိုးဖြစ်နေတယ်လို့ပြည်ထရေးသတင်းအရေးမြစ်ကပြောပါတယ်။ဒီလေဝင်ကြီးဟောင်းဒုဗိုလ်ချုပ်ကြီးစိုးထွတ်လက်ထက်ကလေးကလည်းညွန်ချုပ်မြင့်တန်းနဲ့စီမံညွန်မှုတို့ဟာလစဉ်ဂါရဝပြုတ်ချေးပေးကြရပြီးတော့အခုဝင်ကြီးအသက်ဒုဗိုလ်ချုပ်ကြီးရာပြည့်လက်ထက်မှာလည်းဂါရဝပြုတ်ချေးပေးရတယ်ဆိုပြီးအပြောင်းအရွှေ့များနဲ့ရာထူးတို့များစီကနေပြီးတော့နီလန်ပေါင်းများစွာနဲ့ငွေချေးတောင်းခံခြင်းတွေပြုလုပ်နေကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြောက်ပိုင်းမြို့နယ်ထိုင်းမြန်မာမြောက်ပိုင်းအမှတ်1ချစ်ကြီးဒရားကို
ဒီကနေ့မနက်ပိုင်းမှာပြန်လည်ဖွင့်လှစ်ပေးလိုက်ပြီးတော့နှစ်နိုင်ငံကုန်ကားများအပြန်အလှန်တွာလာခွင့်ရနေပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက်ပိုင်းမှာမြန်မာစစ်ကောင်စီဘက်ကအမှတ်နှစ်ချစ်ကြီးတရားကိုပြန်လည်ဖွင့်လှစ်လိုက်ခြင်းဖြစ်ပြီးတော့ထိုင်းဘက်ကလည်းတရားပြန်လည်ဖွင့်တဲ့အချိန်မှာကုန်ကားများအဝင်ထွက်ခွင့်ပြုခဲ့တယ်လို့သိရပါတယ်အမှတ်နှစ်တရားအနီးမှာတက်ဆွဲထားတဲ့ထိုင်းစစ်တပ်တချို့ဟာလည်းရုတ်သိမ်းသွားပြီးတော့တာမန်လုံခြုံရေးသဘောနဲ့ချထားတဲ့ရဲနဲ့တပ်သားတချို့သာရှိတော့တယ်လို့သိရပါတယ်အမှတ်နှစ်တရားကတော့ပြန်ဖွင့်နေပါပြီထိုင်းဘက်ကရောမြန်မာဘက်ကရောကားတွေအဝင်ထွက်ခွင့်ပြုနေပြီမြန်မာဘက်ကပြင်ဆင်မှုတွေမပြီးသေးပဲနဲ့ဖွင့်ပေးလိုက်တာလို့မြောက်ဝတီဘက်ကကုန်တယ်တူကပြောဆိုထားပါတယ်ထိုင်းမြန်မာနယ်စပ်မှာအေပီလ10ရက်နေ့ကနေစတင်ပြီးတော့တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာအမှတ်၁ချစ်ကြီးတရားကိုတော့အေပီလ21ရက်နေ့မှာစစ်ကောင်စီကပိတ်ပင်ခဲ့ပြီးတော့အေပီလ28ရက်နေ့မှာပြန်လည်ဖွင့်လှစ်ပေးခဲ့တယ်လို့သိရပါတယ်အမှတ်၁တရားကိုတော့အေပီလ17ရက်နေ့ကနေစတင်ပြီးဖွင့်လိုက်ပိတ်လိုက်ဖြစ်နေရကနေပြီးတော့ဒီကနေ့အေပီလ30ရက်နေ့မှာတော့အားလုံးကိုပြန်လည်ဖွင့်ပေးလိုက်ခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်စစ်တွေမြို့အဝင်အထွက်နယ်စစ်ကောင်စီရဲ့တပ်အနီးတစ်ဝိုက်ဒီမှာမြို့ခံများထွက်သွားလို့မရအောင်စစ်ကောင်စီကမြေမြုပ်မိုင်းတွေထောင်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တိုက်ပွဲများပြင်းထန်နေတဲ့ရခိုင်မှာစစ်ကောင်စီလက်ရှိစိုးမိုးထားတဲ့စစ်တွေကြောက်ဖြူတန်တွဲနဲ့တောင်ကုတ်အန်းတို့မှာစစ်ကောင်စီကမြေမြုပ်မိုင်းတွေထောင်ထားတယ်လို့တပ်အတွင်းမှနေထိုင်တဲ့သူတွေကပြောပါတယ်အဲ့ဒီအထဲမှာစစ်တွေမျိုးအဝင်ထွက်တက်ထိန်ဂိတ်ဆက်ယုံစုရက်ွက်ကအမှတ်၁၂ရဲတပ်ရင်းဆက်ရိုးကြတရားအနီးကြေးတော်ပိုက်စိတ်နဲ့ရွှေပြည်သာရက်ွက်ရွှေမင်းကန်နယ်ဆက်ဆက်သွယ်ရေးစခန်းအနီးတစ်ဝိုက်ဒီမှာမြေမြုပ်မိုင်းတွေထောင်ထားတယ်လို့သိရပါတယ်စစ်တွေဒေသခံတအူးကစစ်တွေမျိုးရဲ့အဝင်ထွက်ကိုစစ်ကောင်စီကပိတ်ထားတာဗျမျိုးပတ်ပတ်လည်းမှာလည်းမြေမြုပ်မိုင်းတွေထောင်ထားတယ်ဘယ်ကနေသွားသွားအဖမ်းမခံရရင်မိုင်းထိတယ်လုံးဝကိုထွက်လို့မရဘူးတကယ်လို့ထွက်လို့မီသွားရင်တော့အဖမ်းခံရတာပဲအဖမ်းခံနေရတာကလည်းအများကြီးပဲတခုရှိတာကစစ်တွေကနေထွက်ချင်ရင်အပြင်ပေါက်စေး3သိန်းကနေ4သိန်းအထိပေးရတယ်လို့ပြောဆိုခဲ့ပါတယ်စစ်တွေမျိုး area အတွင်းမှာစစ်ကောင်စီကထောင်ထားတဲ့မိုင်းကြောင့်တေဆုံးသူ5ဦးနဲ့အထက်ရှိပြီးတော့ဒဏ်ရာရတဲ့သူ20ဝန်းကျင်အထိရှိတယ်လို့သိရပါတယ်စစ်တွေမျိုးအတွင်းမှာလည်းတေဆုံးသူနဲ့ထိခိုက်ဒဏ်ရာရရှိသူတွေရှိနေတယ်လို့ပြောဆိုခဲ့ပါတယ်ဒါအပြင်စစ်တွေမျိုးလက်ရှိအခြေအနေမှာဒေသခံများအနေနဲ့ဝမ်းရည်အတွက်အလုတ်ကင်များကိုလည်းလုတ်ကင်ခွင့်မရတော့ခြင်းကုန်စည်နှုန်းများဟာလည်းအဆမတန်မြင့်တက်လာခြင်းတွေဖြစ်နေတယ်လို့စစ်တွေမျိုးကန်တွေကပြောပါတယ်လုံနေကြအလုတ်တွေကိုလည်းလုတ်ခွင့်မရကြတော့ဘူးအပြင်ထွက်ရင်လည်းစစ်တယ်ချောင်းနဲ့မြစ်ထဲဆင်းရင်လည်းစစ်တယ်ဖမ်းတယ်ကျွန်တော်တို့ဘာမှလုံမရတော့ဘူးဖြစ်နေတယ်အလုတ်ကင်မရှိရတဲ့ကြားတွေကုန်စည်နှုန်းကလည်းလက်လန်းမမီတော့ဘူးဒီဒုက္ခတွေကြောင့်မျိုးကန်တွေထွက်မယ်လုတ်ပြန်ရင်လည်းအဖမ်းခံရပြန်ရောလို့ပြောဆိုခဲ့ပါတယ်ဒါအပြင်စစ်ရေးတင်းမာနေတဲ့အခြေအနေဖြစ်တဲ့အတွက်ဒေသခံများအနေနဲ့မျိုးတွင်တိုက်ပွဲတွေကြားမှာညံ့နေမှာကိုလည်းစိုးရိမ်နေကြရတယ်လို့စစ်တွေမျိုးဒေသခံတအုပ်ကပြောပါတယ်စစ်ကောင်စီတပ်ကမျိုးကနေဘသူမှထွက်သွားခွင့်မရအောင်လုပ်ထားတယ်ထွက်သွားရင်လည်းအသက်ဆုံးပြီးတော့မှထွက်မှရမယ်တကယ်ကနှစ်ဖက်တိုက်ပွဲကြားမှာမညံ့ရအောင်ပြည်သူတွေကိုမျိုးကနေအပြင်ကိုတောင်ထုတ်တင်တာအခုကတော့အပြင်ကိုမထုတ်တဲ့အပြင်ပိတ်လောင်ထားတယ်ပြည်သူတွေကိုဘသူကမှဂရုမစိုက်ကြဘူးလို့ပြောဆိုခဲ့ပါတယ်အခုလိုမျိုးမြို့ကိုစုံခွာနေကြရကအခုလပိုင်းအတွင်းမှာစစ်ကောင်စီတပ်ကမြို့ကနေထွက်ခွာလာတဲ့ထွက်ပေါက်များအားလုံးကိုပိတ်ဆို့လိုက်ပြီးတော့ရေချောင်းသွာလာရေးရင်များဖြစ်တဲ့ဘုံများကိုလည်းမိရှုဖျက်ဆီးခြင်းဂရုတင်းမောများကိုတင်းစီခြင်းများကိုလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်အဲ့ဒီအခြေအနေကြားတဲ့ကလက်ရှိမြို့တွင်းမှာပိတ်မိပြီးတော့ကြံနေတဲ့ဒေသခံများဟာမြို့ကနေပြီးတော့ထွက်ခွာနိုင်ဖို့အတွက်နီးလန်းအမျိုးမျိုးနဲ့ကြိုးစားနေကြရကနေစစ်ကောင်စီထံဖမ်းဆီးခံရပြီးတော့တရားစွဲဆိုခံရမှုတွေလည်းရှိနေတယ်လို့စစ်တွေဒေသခံတွေကပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့အေဗီလာ20ရက်နေ့ကလည်းကြေးတော်ဘက်ကနေပြီးတော့မြို့ကနေထွက်ခွာဖို့ကြိုးစားတဲ့သူတချို့ဟာစစ်ကောင်စီကထောင်ထားတဲ့မိုင်းကိုနင်းမိပြီးတော့တပ်ကြီးပိုင်းအမျိုးသမီး2ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတဲ့ရှမ်းနေတပ်ဖွဲ့ SNA ကတက်စိတ်မှုအဆင့်ရှိတဲ့ရဲဘော်2ဦးနဲ့အခြားအဆင့်ရှိတဲ့ရဲဘော်3ဦးတို့ဟာပြည်သူရင်ခွင်ထံကိုခိုးလုံလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သခိုင်းတိုင်းဒေသကြီးခန်းဒီခရိုင်ဟ ோம் မလဲမြို့နယ်က SNA ကရဲဘော်5ဦးဟာအေပီလ24ရက်နေ့မှာဟ ோம் မလဲမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကိုချိတ်ဆက်ပြီးတော့လက်နက်နှစ်လက်နဲ့အတူပြည်သူရင်ခွင်ထံကိုခိုးလုံခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ SNA ရဲဘော်များမှလက်နက်အံ့နံခြင်းနဲ့ဟ ோம் မလဲပကဖက SNA ရဲဘော်များကိုဂုံပြုစုငွေပေးအပ်ခြင်းအခမ်းအနားကိုလည်းပြုလုပ်ခဲ့ကြောင်းကိုထုတ်ပြန်ထားပါတယ်။SNA ရဲဘော်များအနေနဲ့ပြည်သူများဘက်ကိုရက်တည်ပြီးတော့ပြည်သူရင်ခွင်ကိုခိုးလုံလိုပါကကျွန်တော်တို့ဟ ோம் မလဲမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထံကိုဆက်သွယ်နိုင်ပါတယ်ဟ ோம் မလဲမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကလည်းဒေသခံတိုင်းရင်းသား SNA ရဲဘော်များကိုလှိုက်လဲစွာဖြင့်ကြိုးစိုးပါကြောင်းသတင်းကောင်းပလိုက်ရပါတယ်လို့ဟ ோம் မလဲပကဖကဖော်ပြခဲ့ပါတယ်အလင်းဝင်လာတဲ့ရဲဘော်များဟာ HK33 တနက်တလက်
AK1 တနတ်တလန်နဲ့ကြီးမြားကိုယူဆောင်လာတယ်လို့ဓာတ်ပုံမှတ်တမ်းအနေနဲ့တကွဖော်ပြထားပါတယ်ပြည်သူရင်ခွင်ကိုခိုးလုံလာတဲ့ရဲဘော်များကိုဟုံးမလဲမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကနွေးထွေးစွာကြိုဆိုပြီးတော့လိုအပ်သောအကူအညီများကိုဆက်လက်ပြီးတော့ပံ့ပိုးဆောင်ရွက်ခဲ့တယ်လို့အသိပေးထားပါတယ် SNA တပ်ဟာသခိုင်းတိုင်းနဲ့ကချင်ပြည်နယ်အဆက်ဒေသများမှာစစ်ကောင်စီနဲ့အတူပူးပေါင်းပြီးတော့စစ်ရေးလှုပ်ဆောင်နေတဲ့တပ်ဖွဲ့ဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ